ဆိုင်ကအဝတ်စားတွေပြန်ပြင်ပြီးတဲ့အခါအဖွားကြီးကကိုယ်တိုင်မိုးရွာထဲကနေလာပြီးပစ္စည်းတွေကိုပြန်ပေးခဲ့ပါတယ်။အမျိုးသမီးနှစ်ယောက်ကကျေးဇူးတင်ပြီးလက်ဆောင်ပေးဖို့ကြိုးစားပေမဲ့အဖွားကြီးကလက်မခံပဲသူတို့နှစ်ယောက်ဟာအဝေးကလာပြီးကိုယ့်အကိုကရုန်းကန်နေရတာကိုနားလည်ကြောင်းပြောပါတယ်။ဒါတင်မကသေးပဲသူတို့ဆိုင်ရဲ့900ခန့်ကိုလည်းတလငွေ90လျှော့ပေးဖို့အင်ရှင်နဲ့ကြိုတင်ပြောထားပေးခဲ့ပါတယ်။အဖွားကြီးကသူတို့နေတဲ့ရက်ကွက်ကော်မတီဟာပြည်သူတွေအတွက်အခက်အခဲတွေကိုကူညီဖြေရှင်းပေးရတဲ့နေရာလို့ပြောပြီးဘာမှပြန်မပေးပဲကိုယ်ဆိုင်ကိုယ်တာကောင်းကောင်းလုပ်ကြဖို့မှာခဲ့ပါတယ်။အဲ့ဒီအချိန်မှာတော့သူတို့နှစ်ယောက်ကလူတွေချင်းချင်းအခက်အခဲကိုနားလည်ပေးနိုင်တာကတကယ်တော့အောက်ခြေလူတန်းစားတွေကြားမှာရှိတဲ့လူသားဆန်မှုကြောင့်ဆိုတော့ကိုနားလည်ခဲ့ကြပါတယ်။နောက်ပိုင်းမှာသူတို့ဆိုင်ရဲ့လုပ်ငန်းကလည်းတဖြည်းဖြည်းအောင်မြင်လာပြီးတလအတွင်းရတဲ့ဝင်ငွေကအရင်နှစ်3လစာနဲ့တောင်ရှင်လို့ရလာပါတယ်။ဒါပေမဲ့သူတို့ရဲ့အောင်မြင်မှုကိုမနာလိုတဲ့အခြားဆိုင်ပိုင်ရှင်တယောက်ကတော့သူတို့ဆိုင်ကိုဖျက်ဆီးဖို့နီးလန်းရှာနေပါတယ်။တနေ့မှာရုတ်တရက်ဆိုင်ထဲကိုဖောက်တဲ့တယောက်မှမဝင်တော့ပဲလမ်းသွားလမ်းလာတွေကလည်းသူတို့နှစ်ယောက်ကိုထူးဆန်းတဲ့အကြည့်တွေနဲ့ကြည့်နေကြပါတယ်။အစပိုင်းမှာဘာကြောင့်လဲဆိုတာမသိကြပေမဲ့သူတို့ဆိုင်ရဲ့ဖောက်တဲ့ဟောင်းတယောက်ကအမှန်တရားကိုပြောပြလာပါတယ်။အပြင်မှာသူတို့နှစ်ယောက်အကြောင်းမကောင်းတဲ့ကောလာဟလတွေပြန့်နေပြီးတယောက်ကကြီးလက်ကနေရောက်လာတဲ့တခုလက်ဖြစ်လို့သူတို့ဆိုင်ကရောင်းတဲ့အဝတ်တွေမှာမကောင်းတဲ့အရှိန်ဝါပါတယ်ဝယ်တဲ့သူတိုင်းကန်ဆိုးတက်ဆိုပြီးလူတွေကိုလက်ပြောနေကြတာပါဒါကိုကြားလိုက်တာနဲ့တယောက်ကဒေါ်လာထွက်ပြီးအဲ့ဒီကောလာဟာလာဖြစ်တဲ့လူကိုတွားရှင်းဖို့လုပ်ပြီးမဲ့နောက်တယောက်ကတားလိုက်ပါတယ်သူမကကောလာဟာလာကိုအတင်းလိုက်ညင်းပြီးရန်ဖြစ်တာထက်အချိန်နဲ့အမျှကိုယ့်အကြောင်းမှန်ကန်ကြောင်းတက်တည်ပြသွားတာကပိုကောင်းတယ်လို့ယုံကြည်ထားတာပါဒါပေမဲ့သူ့အဖေကတော့လက်လျှော့မခံချင်ပါဘူးရန်သူကလူသူအမြင်ကိုအသုံးချပြီးသူတို့ဆိုင်ကိုတိုက်ခိုက်လာတာဆိုရင်သူတို့လည်းအဲ့ဒီနီလန်းကိုပဲပြန်အသုံးချနိုင်တယ်လို့အကြံပေးပါတယ်အဲ့ဒီအကြံနဲ့တခုလက်ဆိုတဲ့အမြင်ကိုမကောင်းတဲ့ဘက်ကနေမမြင်စေတော့ပဲတယောက်တည်းအမိကိုခက်ခက်ခဲခဲပြုစုပြောထောင်ခဲ့တဲ့တန်မာတဲ့မိခင်တယောက်အဖြစ်လူတွေမြင်လာအောင်ပြောင်းလဲဖို့ဆုံးဖြတ်ကြပါတယ်သူ့အဖေကိုလည်းအချစ်ရင်းမှအလိန်ခံရပြီးစုဆောင်ထားတဲ့ငွေကြေးဆုံးရှုံးခဲ့ပေမဲ့ကိုအားကိုပြီးပြန်လည်ရက်တည်လာနိုင်တဲ့အမျိုးသမီးတစ်ယောက်အဖြစ်ပုံဖော်လိုက်ပါတယ်ဒီလိုနဲ့အရင်ကသူတို့ကိုရှောင်နေကြတဲ့ဖောက်တယ်တွေကတဖြည်းဖြည်းပြန်လာကြပါတယ်အရင်ကကောလာဟာလာကိုယုံပြီးသူတို့ကိုရှောင်ခဲ့တဲ့ဖောက်တယ်ဟောင်းတစ်ယောက်တောင်ကိုယ်တိုင်လာပြီးတောင်းပန်ကအားပေးတဲ့အနေနဲ့အဝတ်စားနှစ်ထည်ဝယ်သွားပါတယ်အဲ့ဒီနေ့ဟာသူတို့ဆိုင်အတွက်မကြသေးခင်ကာလအတွင်းရောင်းအားအကောင်းဆုံးနေ့ဖြစ်သွားပါတယ်အဲ့ဒီအခါသူတို့နားလည်သွားတာကလူတွေရဲ့အမြင်ကောင်းတွေဟာအခမဲ့ကြော်ညာတစ်ခုလိုပဲဆိုင်ကိုဖောက်တယ်တွေစက်တိုက်ခေါ်လာနိုင်တယ်ဆိုတာပါဒါပေမဲ့ရန်သူကတော့လက်မလျှော့သေးပါဘူးနောက်ထပ်နီလန်းတစ်ခုကိုပြောင်းပြီးသူတို့ဆိုင်နဲ့ရှင်ပြန်ဖို့ဆုံးဖြတ်လိုက်ပါတယ်သူတို့ဆိုင်ရှိမှာအဝတ်စားတွေကိုသူတို့ဆိုင်ထက်ထက်ဝက်နီးပါးဈေးချိုပြီးအရေးတွေကလည်းပိုကောင်းတယ်လို့ကြေညာလိုက်ပါတယ်ဒီအခြေအနေကိုမြင်တာနဲ့တယောက်ကဒေါ်လာထွက်ပြီးသွားရောက်ရှင်းလင်းဖို့လုပ်ပေမဲ့ဒီတစ်ချိန်မှာတော့အရင်ကဒေါ်လာအလွယ်တကူထွက်တတ်တဲ့သူ့အဖေကပဲတားလိုက်ပါတယ်သူမကရန်သူနဲ့ဈေးနှုန်းအပြန်လိုက်ချဖို့မလိုဘူးလို့ပြောပါတယ်သူတို့ဆိုင်ကအဝတ်စားတိုင်းကိုတာမန်ဆိုင်တွေလိုတန်းရောင်းတာမျိုးမဟုတ်ပဲပြန်လည်ပြင်ဆင်ထားတာကြောင့်လောက်အားခပိုကုန်တယ်အဲ့ဒါကြောင့်လူတိုင်းနဲ့ဈေးနှုန်းအပြန်ဆိုင်ချမဲ့အစားသူတို့ရဲ့အဝတ်စားရဲ့တန်ဖိုးကိုမြင့်ပြီးအရေးတွေကောင်းတဲ့ပစ္စည်းတွေကိုတန်ဖိုးထားဝယ်နိုင်တဲ့ဖောက်တယ်ကိုရွေးချယ်ဆွဲဆောင်တင်တယ်လို့အကြံပေးပါတယ်အတိတ်ဘယ်ကတော့ရန်သူကဈေးချတဲ့လမ်းကိုရွေးရင်သူတို့ကအဲ့ဒီနောက်ကိုလိုက်မသွားပဲအရေးတွေမြင့်တဲ့လမ်းကိုရွေးမယ်ဆိုတာပါအစပိုင်းမှာတော့လက်ရှိဖောက်တယ်တွေဈေးတက်သွားလို့ထွက်သွားမှာကိုစိုးရင်ကြပေမဲ့သူမကစီးပွားရေးဆိုတာအမြဲတမ်းအန်ဒီယန်နဲ့ဆုံးဖြတ်ချက်တွေပါဝင်နေတာဖြစ်လို့တစ်ခါလောက်စမ်းကြည့်တင်တယ်လို့ပြောလိုက်ပါတယ်ဒီလိုနဲ့ရန်သူရဲ့ဈေးနှုန်းစစ်ပွဲထဲကိုမလိုက်ဝင်ပဲကိုယ်ဆိုင်ရဲ့အားသာချက်ကိုအသုံးချပြီးလမ်းအသစ်တစ်ခုကိုရွေးချယ်ဖို့သူတို့နှစ်ယောက်ဆုံးဖြတ်လိုက်ကြပါတယ်